ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှာတော့ပရိသတ်တွေအတွက်ပေးမဲ့သီးရဲ့အကျိုးကျေးဇူးလေးတွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။ဒီအစီအစဉ်လေးမစတင်ခင်မှာညီမတို့ရဲ့ channel လေးကို subscribe လေးလုပ်သားပေးကြပါအောင်နော်။ပေးမဲ့သီးကိုဆိုလို့ရှိရင်တော့မြန်မာနိုင်ငံရဲ့နေရာတော်တော်များများမှာတွေ့ရှိနိုင်ပါတယ်။ပေးမဲ့သီးကိုတချို့သောစီးပွားရေးလုပ်ငန်းရှင်တွေကစီးပွားဖြစ်စိုက်ပျိုးကြပါတယ်။တချို့သောစီးပွားရေးလုပ်ငန်းရှင်တွေကတော့အချို့ရေးအဖြစ်ထုတ်လုပ်ရောင်းချကြပါတယ်။များသောအားဖြင့်တော့ဈေးကွက်မှာဖျော်ရည်အဖြစ်တောက်သုံးရောင်းချလေးရှိတဲ့အသည့်တမျိုးလေးဖြစ်ပါတယ်။ဒီလိုအရသာရှိတဲ့ပေးမဲ့သီးလေးတွေမှာဆိုရင်တော့လူတွေကိုကောင်းကျိုးပြုတဲ့ဓာတ်ပစ္စည်းတွေလည်းအများကြီးပါဝင်နေတာကိုတွေ့ရနိုင်ပါတယ်ရှင်။ပေးမဲ့သီးရဆိုရင်တော့ဗီတာမင်တွေအလွန်ပေါ့ကျွယ်ဝစွာပါဝင်နေတဲ့အသီးဆိုရင်လည်းမမားပါဘူးနော်။ဘာဖြစ်လို့လဲဆိုရင်တော့ပေးမဲ့သီးတွေမှာအကျိုးပြုတဲ့ဘလိုဓာတ်တွေပါဝင်နေလဲဆိုရင်ဗီတာမင်စီဓာတ်၊ပိုတက်ဆီယမ်၊ကယ်လ်ဆီယမ်၊သံဓာတ်နဲ့အမြင့်ဓာတ်တွေပေါ့ကျွယ်ဝစွာပါဝင်နေတာကိုလည်းတွေ့ရပါတယ်။ပိုတက်ဆီယမ်ဓာတ်တွေပေါများစွာပါဝင်နေတာကြောင့်သွေးကြောနဲ့နှလုံးကျွတ်သားတဲ့အတွက်လည်းများစွာအထောက်အကူပြုပါတယ်။အဲ့ဒါအပြင်ဗီတာမင်စီရလည်းပေါ့ကျွယ်ဝစွာပါဝင်နေတဲ့အပြင်ကိုယ်ခံအားကိုလည်းကောင်းမွန်စေပြီးတော့ပြင်ပယောဂအပိုးတွေဝင်ရောက်ခြင်းကနေကာကွယ်နိုင်မှာလည်းဖြစ်ပါတယ်။အဲ့ဒါအပြင်ဖိုလစ်အက်ဆစ်လည်းပါဝင်နေတာကြောင့်သွေးအားကိုကောင်းမွန်စေပြီးဖိုက်ဘာဆိုတဲ့အမြင့်ဓာတ်တွေပေါ့ကျွယ်ဝစွာပါဝင်တာကြောင့်ဝမ်းချုပ်ခြင်းကလည်းကာကွယ်ပေးနိုင်ပါတယ်။ဒါကြောင့်ဝမ်းချုပ်တတ်တဲ့သူတွေအနေနဲ့ပုံမှန်စားသုံးပေးတဲ့အသီးအမျိုးလည်းဖြစ်ပါတယ်ရှင်။အဲ့ဒါအပြင်ပေမဲ့သေးတွေမှာပါဝင်တဲ့နောက်ထပ်ကောင်းကျိုးတွေလည်းရှိပါသေးတယ်။အဲ့ဒါကတော့ဓာတ်မတည့်တဲ့လူတွေစားသုံးခြင်းအဖြစ်လည်းဓာတ်မတည့်တာကိုလည်းတက်တာစေနိုင်ပါတယ်။အဲ့ဒါအပြင်အဆိုင်ဦးလန်းချောင်းကိုလည်းအထူးကောင်းမွန်စေပါတယ်။မူးမော်ခြင်းတွေကိုလည်းတက်တာစေနိုင်တဲ့အတွက်ကောင်းမှုထွက်တဲ့သူတွေအနေနဲ့ခရီးသွားလာတဲ့အခါမှာစောင့်သားသင့်ပါတယ်။အဲ့ဒါကြောင့်ပင်မဲ့သီးဟာစားသုံးသင့်တဲ့အသီးသမျိုးဖြစ်တယ်လို့တိုက်တွန်းအပ်ပါတယ်ရှင်။အစောတိကြည့်ရှုနားဆင်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်။ပရိသတ်များလည်းစိတ်ရချမ်းသာခြင်း၊ကိုယ်ရေးချမ်းသာခြင်းတို့နဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်။